မင်္ဂလာပါရှင်2022ခုနှစ်ဇူလိုင်လ22ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နာရီအတွင်းကမြို့လိုက်ရောသွန်းခဲ့တဲ့မှတ်သားဖွယ်ရာမိုးအခြေအနေများမှာထားပုံမြို့မှာ 8.15 လက်မဘိုးကလေးမြို့မှာ 9.45 လက်မရင်းမြို့မှာ 6.42 လက်မလောင်လုံးမြို့မှာ 6.38 လက်မမော်လမြိုင်ကျွန်းမြို့မှာ 6.26 လက်မတဝဲမြို့မှာ 6.13 လက်မစိုင်းလက်မြို့မှာ6လက်မမော်ဘီဆိုင်ပြိုရင်မိုးလေဝသမှာ 5.83 လက်မမော်လိုင်းမြို့မှာ 5.63 လက်မဟိုင်းကြီးကျွန်းမြို့မှာ 5.55 လက်မဝါခင်မမြို့မှာ 4.89 လက်မပေါင်မြို့မှာ 4.65 လက်မတာပေါင်မြို့မှာ 4.41 လက်မရောင်တုံးမြို့မှာ 4.25 လက်မနဲ့ကွန်းချံကုန်းမြို့မှာ 4.39 လက်မတို့ဖြစ်ကြပါတယ်။မွေးချိန်ဆန်းချိန်တည်းများအနေနဲ့ကတော့ဒီကနေ့မနေ့9နာရီခွဲချိန်တိုင်းထွာချက်များအရမော်ဘီဆိုင်ပြိုရင်မိုးလေဝသမှာ 148 မီလီမီတာ 5.83 လက်မဖြစ်ပြီးရခိုင်ဆန်းချိန်ဟောင်းမှာ 140 မီလီမီတာ 5.51 လက်မဖြစ်က1980ခုနှစ်ဇူလိုင်လ14ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။မော်လိုက်မြို့မှာလဲ143မီလီမီတာ 5.63 လက်မဖြစ်ပြီးရခိုင်ဆန်းချိန်ဟောင်းမှာ132မီလီမီတာ 5.23 လက်မဖြစ်က1982ခုနှစ်ဇူလိုင်လ14ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လဲတနားခွဲချိန်မိုးလေဝသကြိုးတို့မှာဖန်ယူရရှိတဲ့ပုံအရကပ်ပလီပလဲပင်နဲ့ဘင်္ဂလားဘင်လောင်းတို့မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပီလုံးမှာတိမ်တစ်တမတိမ်ထူထပ်နေတာကိုတွေ့ရပါတယ်။ဒီကနေ့ရေပြင်မိုးလေဝသအခြေအနေပြလေဖျားတူမြေများပုံစံအရမုတ်တုံလေးအာသင်တင်မှာအားကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားဘင်လောအခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားဘင်လောအခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားဘင်လောတောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပြီးစံဘင်္ဂလားဘင်လောမှာမုတ်တုံလေးအာသင်တင်မှာအားကောင်းနေပါတယ်။မြမပဲလေပြင်းမမြမကံရုံတဲ့ဆောင်နဲ့ကမ်းလွန်ပဲလေပြင်းတို့မှာတခါတည်းရဲ့မိုးတက်လေပြင်းများကြာရပြီးလိုင်းကြီးနိုင်ပါတယ်မိုးတက်လေပြင်းကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအိုင်ကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်လိုင်းမြင့်မမြမကံရုံတဲ့ဆောင်နဲ့ကမ်းလွန်ပဲလေပြင်းတို့မှာ10ပေမှ10ပေခန့်ရှိနိုင်ပါတယ်နက်ဖန်နဲ့အထိခံမန်းချက်များအနေနဲ့ကတော့မန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအပိုင်းနေပြီးတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်နေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြောင်းမိုးထချုံရွာပြီးစကိုင်းတိုင်းဒေသကြီးအပိုင်းရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးနက်ဖန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးစီများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
ในปีนี้เนี่ยนี่ด้วยด้วยในแผ่นดินเนี่ยที่มูลวัตถุชนิดเข้มแข็งจะมาโมจะเจนจะเจนที่ชงยาวบ้างไหมมีสองบุเจมาต้องเสร็จตรงดีกรีเซลเซียสก็จะเดดีกรีฟาเรนไฮน์อันนี้สองบุเจมานั่นเสร็จชาวดีกรีเซลเซียสคุณเสร็จกูดีกรีฟาเรนไฮน์ดูสิไหนมาเลยแสงของมิวเนี่ยนี่ด้วยด้วยในแผ่นดินเนี่ยที่มูลวัตถุชนิดเข้มแข็งจะมาโมเต็มเต็มที่ชงยาวบ้างไหม มีสองบุเจมานั่นเสร็จสี่ดีกรีเซลเซียสสิบสองดีกรีฟาเรนไฮน์อันนี้สองบุเจมานั่นเสร็จสองดีกรีเซลเซียสนั่นเสร็จสองดีกรีฟาเรนไฮน์ดูสิไหนมาเลยแม้แต่ลิมิวเนี่ยนี่ด้วยด้วยในแผ่นดินเนี่ยที่มูลวัตถุชนิดเข้มแข็งจะมานี่ยากกว่าจะมูลที่ชงยาวบ้างไหมมีสองบุเจมาต้องเสียงอาร์ดีกรีเซลเซียสกูเสียงอาร์ดีกรีฟาเรนไฮน์อันนี้สองบุเจมา นั่นเสียชาวดีกรีเซลเซียสคุณนั่นเสียกูดีกรีพาร์ไฮโดสินายมาเลยน้องนี่เอ็ดเวคแมนเจอันนี้เนี่ยกันหรอมองตรงเลยอาเต็นเดชิบามิลามิสันนี่ตอนนี้มันเหนื่อยอะไรยามยาด้วยมูลวัตถุเข้มแข็งจังมะในปีรอมานี่อาเซซีมูทิชงยาบามิเจ้ากองนายที่ด่าจิมาเนี่ยแอบยามูทิชงยาบามิมันต้องเลี้ยงที่ด่าจิมา นี่อาจจะเจอมูลที่ชงยาบ้างไหมอะคุณเดี๋ยวมีอะไรก็รอที่กันนี้มูลนั้นนายใช้ทบยานเนี่ยมูลวัตถุเนี่ยสลายเวลาเดี๋ยวมีอะไรพิบาร์เองกูเส้นเดี๋ยวจะมาเช่นนั้นจะว่าใจชิ้น